အားလုံးပဲတခေရှုခရစ်တော်နာမ၌မင်္ဂလာပါထွန်းမြတ်ရာကျမ်းအခန်းကြီး9ကနေပြီးတော့မှ12မှာရွေးနှုတ်ကယ်တင်တဲ့အသက်ရှင်တဲ့ဖန်ဆင်းရှင်ထာဝရဘုရားရဲ့တကိုးတော်နဲ့တတ်နိုင်ခြင်းကိုမြင်ရတာဖြစ်တယ်ထွန်းမြတ်ရာကျမ်းအခန်းကြီး9ကိုရောက်လာတဲ့အခါမှာဧဂတုပြည်မှာရှိတဲ့နတ်ဘုရားတွေကနေပြီးတော့မှခံရတဲ့စီရင်ခြင်း10မျိုးကိုအဲ့ဒီနေရာမှာတွေ့ရမှာဖြစ်တယ်ဖယားသခင်ကဘလိုမျိုးနှမိတ်လက္ခဏာတွေနဲ့ဣဒရီလာလူမျိုးတွေကိုကယ်ထုတ်ခဲ့တယ်လဲအဲဂုတုပြည်မှာရှိတဲ့နတ်ဖယားတွေကဘလိုမျိုးစီရင်ခံရတယ်လဲအတူတကွလေ့လာဖို့အတွက်ခဏလောက်စုတောင်းဆက်ကအနိုင်ရအောင်အသက်ရှင်တော်ဖယားကိုရဲနာမတော်ကိုချီးမွမ်းနေဒီနုကပတ်တော်နားထောင်နေတော်သူရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်ဖယားအလင်းပေးပါကိုရောဖတ်ဖယားသခင်ရဲ့မဆခြင်းအဖြစ်မတ်မိသောညံကိုလည်းပေးပါနုကပတ်တော်နဲ့အချိန်တိုင်းကိုယေရှုခရစ်နာမကိုမြည်ပြီးစုတောင်းဆက်ကအနံပါ၏အာမင်ထမြောက်ရကျန်ခန်းကြီးခုနှစ်ကိုရောက်လာတဲ့အခါမှာဖယားသခင်ကမောရှိနဲ့အာရုံကိုဖာရောမင်းရဲ့ရှေ့ကိုဝင်ခိုင်းတယ်ပြီးတော့မှနမိတ်လက္ခဏာပြခိုင်းတာပဲဖြစ်ပါတယ်အဲ့ဒါနဲ့အာရုံကသူ့ရဲ့လန်တန်ကိုဖာရောမင်းရဲ့ရှေ့မှာချလိုက်တယ်အဲ့ဒီလန်တန်ကမွေဖြစ်သွားတယ်အဲ့ဒီတော့ဖာရောဘင်းကလည်းပဲသူ့ရဲ့တိုင်းပြည်မှာရှိတဲ့ပညာရှိတဲ့ပြုစားတတ်တဲ့သူတွေကိုခေါ်တယ်ပြီးတော့မှအဲ့ဒီနဝိဇ္ဇာအသက်ပညာရှင်တွေကလည်းပဲအဲ့ဒီလိုပဲလိုက်ပြီးတော့မှသူတို့ရဲ့လန်ဒန်တွေကိုချလိုက်တဲ့အခါမှာမွေဖြစ်သွားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့အဲ့ဒီမှာထူးဆန်းတာကအာရုံရဲ့လန်ဒန်ကနေပြီးတော့မှဖြစ်သွားတဲ့မွေဟာနတ်ဝိဇ္ဇာအသက်သမားတွေလှုပ်လိုက်တဲ့မွေကိုမျိုးလိုက်တယ်။အဲ့ဒီမှာဖာရောဘုရင်ကဖယားသခင်ရဲ့တကိုးတော်ကိုစပြီးမြင်ရတယ်။ဒါပေမဲ့ဖာရောဘုရင်ကနှလုံးခိုင်ပါတဲ့ဣဒရီလလူမျိုးတွေကိုမလွတ်ပေးခြင်းဘူး။အဲ့ဒါနဲ့ပဲဆက်ပြီးတော့မှအဲဂတုတိုင်းပြည်ကြီးမှာဖယားသခင်ရဲ့စီရင်ခြင်းကိုခံရတယ်။ပထမစီရင်ခြင်းကဘာလဲဆိုလို့ရှိရင်အဲဂတုပြည်မှာရှိတဲ့မြစ်ချောင်းရေအိုင်ရှိရှိသမျှရေတွေအားလုံးကရေကနေပြီးတော့မှအသွေးဖြစ်သွားတယ်။အဲဂတုပြည်ကနတ်ဖယားတွေများကြီးကိုကိုးကွယ်တဲ့တိုင်းပြည်ဖြစ်တယ်။အဲဒီထဲမှာမှသူတို့ကိုးကွယ်တဲ့ဒီနိုင်မြစ်ရဲ့နတ်နာမည်ကဟာပီလို့ခေါ်တာဖြစ်တယ်။အခုအဲဒီနိုင်မြစ်ကဘာဖြစ်သွားပြီလဲ။မြစ်ရေကနေပြီးတော့မှသွေးဖြစ်သွားပြီ။အဲ့ဒီနိုင်မြေရေကပဲသွေးဖြစ်သွားတာမဟုတ်ဘူးတနိုင်ကလုံးမှာရှိတဲ့ချောင်းရေမြေရေအင်းရေအာရေအားလုံးကသွေးဖြစ်သွားတာသွင်းညီနဲ့နှံ့သွားတာဖြစ်တယ်ဒီသွေးဖြစ်သွားတဲ့ရေကိုတို့မတောက်နိုင်ကြဘူးရေငတ်ပြီးသေးမလားဒါမှမဟုတ်ပဲနဲ့ဒီသွေးဖြစ်သွားတဲ့ရေကိုပဲတို့တောက်ရမလားတို့မှတကယ်ပဲအကျက်အတဲကြုံရတယ်ဆိုတဲ့အရာကိုတွေ့ရတယ်တကယ်တော့ဒီနမိတ်လက္ခဏာဟာအဂတုပြည်မှာရှိတဲ့သူတို့ကိုးကွယ်တဲ့နတ်ဖယားဟပီဆိုတာကဘာမှမတတ်နိုင်ဘူးဆိုတဲ့အရာကိုသိအောင်ဖယားသခင်ကစီရင်လိုက်ခြင်းပဲဖြစ်ပါတယ်။ဒါကြောင့်မကသေးဘူးဒီမြေကြီးချောင်းကြီးတွေမှာရှိတဲ့ငါးတွေအားလုံးတည်တယ်ဆိုတာတွေ့ရတယ်။အဲ့တော့အခုသူတို့စားတော့ဖို့ငါးတွေကလည်းအကုန်လုံးတည်ကုန်ပြီ။တောက်ချာကြီးလည်းမရှိတော့ဘူး။သူတို့ကိုးကွယ်တဲ့ဒီနှက်ကဘာမှမတတ်နိုင်ဘူးဆိုတဲ့အရာကိုဒီနေရာမှာသူတို့မြင်ရတယ်။အဲ့ဒီချိန်မှာနတ်ဝိဇ္ဇာအသက်ပညာရှင်တွေဘာဆက်လုပ်တယ်လဲ။ထမြရကျန်အခန်းကြီး9အပိုင်ငယ်22မှာဒီနတ်ဝိဇ္ဇာဆရာတွေကလည်းပဲဒီလိုပဲရေကိုသွေးဖြစ်အောင်လိုက်လုပ်တယ်ဆိုတဲ့အရာတွေ့ရတယ်။ဒီအရာကိုကြည့်တဲ့အခါမှာနတ်ဆိုးကအစ်စ်ဘာမှမလုပ်နိုင်ဘူး။နတ်ဆိုးလုတ်တတ်တဲ့အရာကအတုလိုက်လုပ်ဖို့ပဲတတ်နိုင်တယ်ဆိုတာကိုတွေ့ရတယ်။တကယ်တော့ဒီနတ်ဝိဇ္ဇာဆရာတွေကသွေးဖြစ်သွားတဲ့ရေကိုပြန်တောက်လို့ရတဲ့ရေတန့်ပြန်အောင်သူတို့မလုပ်နိုင်ပါဘူး။သူတို့ကိုးကွယ်တဲ့နတ်သူတို့လေ့ကျင့်နေတဲ့ဒီအသက်ပညာတွေဟာသူတို့ကိုဘာမှမကယ်တင်နိုင်ဘူးဆိုတဲ့အရာကိုဒီညမှာတွေ့ရတယ်။ဒီလိုနဲ့ပဲဖယားသခင်ကအဲဂုတုပြည်မှာရှိတဲ့မြစ်ကိုတန်ခတ်တယ်၊ခုနှစ်ရက်ကြာသွားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့ဖာရောဘီရဲ့နှလုံးကခိုင်မာတဲ့ဣဒရီလာလူမျိုးတွေကိုမလွတ်ချင်ဘူး။ဒီညမှာကျမတို့နားလည်ထားရမယ့်အရာကဖာရောဘီရဲ့တမင်တကာလေပင်းမအောင်ဖယားသခင်ထိမ့်ချုပ်ထားတာမျိုးမရှိပါဘူး။ဒါပေမဲ့ဖာရောဘီရင်ကခေါင်းမာမယ်ဆိုတာကိုဖယားသခင်ကသိတာဖြစ်တယ်။ဖာရောဘီရင်ကဣဒရီလလူမျိုးတွေကိုလွဲလွဲကူကူနဲ့လွတ်မှာမဟုတ်ဘူးဆိုတာလည်းဖယားသခင်သိပြီးသားဖြစ်တယ်။ဒီလိုမျိုးခေါင်းမာတဲ့ဖာရောဘီရင်ကိုတုံးပြီးတော့ဖယားက "तू တတ်နိုင်တယ်၊ तू ကယ်ထုတ်နိုင်တယ်"ဆိုတော့သူ့ရဲ့တကိုယ်သူ့ရဲ့သက်တေကိုပြလိုက်တာပဲဖြစ်တယ်။အဲ့ဒါနဲ့နောက်ထပ်စီရင်ခြင်းကဘာလဲဆိုလို့ရှိရင်အဲ့ဒီပြည်မှာရှိတဲ့ရေကိုအာရုံကနေလက်ဆန့်လိုက်တဲ့အခါမှာအဲ့ဒီမှာရေထဲကနေပြီးတော့မှဖားတွေတက်လာတယ်။တနိုင်ကလုံးမှာဖားတွေကြီးပဲဖြစ်သွားတယ်။မြို့ပေါ်ကြောင်မှာဖားအိတ်ခန်းထဲမှာဖားအဲ့ခန်းထဲမှာဖားဖားအတန်တွေနဲ့ဆူညံပြီးတော့မှဘာမှလုပ်လို့မရတော့ဘူးဆိုတာတွေ့ရတယ်။ဒ
တကယ်တော့ A to B မှာသူတို့ကိုးကွယ်တဲ့နတ်ဖယားမှရှိတယ်။သူ့ရဲ့နာမည်က Hackett လို့ခေါ်တာဖြစ်တယ်။အဲ့ဒီနတ်ဖယားမရဲ့ခေါင်းကဖားခေါင်းနဲ့တူတယ်။အခုရေထဲကနေဖားတွေတက်လာတယ်။တနင်္ဂနွေလုံးမှာဖားတွေပြည့်သွားတယ်ဆိုတဲ့အရာကဒီနတ်ဖယားကိုတန်ခတ်ခြင်းဖြစ်တယ်။စီရင်ခြင်းဖြစ်တယ်။အဲ့လိုနဲ့ပဲအဂတုပြည်မှာရှိတဲ့နတ်ဝိဇ္ဇာဆရာတွေကလည်းပဲသူတို့ရဲ့အသက်ပညာနဲ့ဖားတွေကိုခေါ်တာဖြစ်တယ်။သူတို့ကလိုက်ပြီးတော့မှဒီမောရှင်ရဲ့အာရုံလို့တဲ့နမိတ်လက္ခဏာကိုလိုက်တူတာဖြစ်တယ်။အဲဒီနောက်ပိုင်းမှာဖာရောဘီကမောရှင်ရဲ့အာရုံကိုခေါ်တယ်။ငါနဲ့ငါလူတွေစီကနေပြီးတော့မှဒီဖားတွေကိုဖယ်ပေးဖို့အတွက်ဖယားကိုဆူတောင်းပေးပါ။မင်းနဲ့မင်းရဲ့လူတွေကိုထာဝရဖယားကိုရစ်ပူဇော်ဖို့အတွက်ငါလွတ်ပေးမယ်ဆိုပြီးပြောတယ်။အဲဒါနဲ့ပဲမောရှင်ကဖယားသခင်စီမှာဆူတောင်းတဲ့အခါမှာအဲဒီဖားတွေအကုန်လုံးတေသွားတယ်ဆိုတော့တွေ့ရတယ်။ဒီနေရာမှာဒီဖားတွေကတကယ်တေသွားတယ်ဖားတေကောင်တွေကိုမြင်ရတယ်ဒါကိုကြည့်ချင်းအဖြစ်ဒီဖားတွေဟာအစစ်ဖြစ်တယ်တကယ်ပဲဖျားသခင်ရဲ့တကိုးနဲ့ဒီတနိုင်ငံလုံးဟာဖားရည်နဲ့ပြည့်သွားခဲ့တယ်ဧကတုလူတွေကိုးကွယ်တဲ့နတ်ကစင်ခံရတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့လိုနဲ့တနိုင်ငံလုံးမှာရှိတဲ့ဖားတွေကိုရှင်းပစ်ပြီးတဲ့နောက်ပိုင်းမှာတော့ဖာရောမင်းကဣဒရီလလူမျိုးတွေကိုမလွတ်ချင်ပြန်တော့ဘူးအဲ့ဒါနဲ့အာရုံကသူ့ရဲ့လန်တန်နဲ့မြေမုတ်ကိုရိုက်တယ်အဲ့ဒီမြေမုတ်ကနေပြီးတော့မှချင်းကောင်တွေဖြစ်လာတယ်တနိုင်ငံလုံးချင်းကောင်တွေနဲ့ပြည့်သွားတယ်။အဲ့ဒီစီရင်ခြင်းကအဲ့ဒုပြည်မှာသူတို့ကိုးကွယ်တဲ့နတ် gap ကိုစီရင်ခြင်းဖြစ်ပါတယ်။အဲ့ဒုပြည်မှာသူတို့ကိုးကွယ်တဲ့အဲ့ဒီ gap ဆိုတဲ့နတ်ကမြေကိုပိုင်တဲ့နတ်ဖြစ်တယ်ဆိုပြီးတော့မှသူတို့ယုံကြည်ထားတာဖြစ်တယ်။ဒါပေမဲ့အခုသူတို့ကိုးကွယ်တဲ့နတ်ကသူတို့ကိုမကယ်နိုင်တော့ဘူး။အဲ့ဒီချိန်မှာနတ်ဝိဇ္ဇာအသက်ပညာရှင်တွေကလည်းပဲဆက်ပြီးတော့မှဒီချင်းကောင်တွေဖြစ်အောင်လိုက်တူတယ်ဒါပေမဲ့သူတို့မလုံနိုင်ဘူးဆိုတာကိုတွေ့ရတယ်ဒီနေရာမှာနတ်ဆိုးရဲ့သကိုးဆိုတာကအကန့်အသတ်ရှိတယ်ဆိုတာတွေ့ရတယ်နတ်ဆိုးမှလည်းပဲသူလုံနိုင်တဲ့ဟာလေးတွေရှိပါတယ်ဒါပေမဲ့ဖယားတက်ကြော်ပြီးသူမလုံနိုင်ဘူးအဲ့ဒါနဲ့ပဲဖာရောမင်းကမောရှင်နဲ့အာရုံကိုခေါ်တယ်ဣဒရီလလူမျိုးတွေကိုလွတ်ပေးမယ်တနင်္ဂနွေလုံးမှာရှိတဲ့ဒီချင်းကောင်တွေကိုဖယ်ပေးပါအဲ့ဒါနဲ့ပဲမောရှင်ကဖယားသခင်စီကိုဆူတောင်းတယ်အဲ့ဒါနဲ့တနင်္ဂနွေလုံးမှာရှိတဲ့ချင်းတွေမရှိတော့ဘူးအဲ့ဒီချိန်မှာဖာရောမင်းကပြန်ပြီးတော့မှလေဘင်းခိုင်ပါတယ်ဣဒရီလလူမျိုးတွေကိုမလွတ်ချင်တော့ဘူးအဲ့ဒါနဲ့နောက်စီရင်ချင်းတို့မျိုးထက်ရောက်လာတယ်အဲ့ဒီစီရင်ချင်းကအဲ့တုနိုင်ငံတနင်္ဂနွေလုံးရင်ရဲနဲ့ပြည့်တဲ့စီရင်ချင်းဖြစ်တယ်တကယ်တော့အဲ့တုလူမျိုးတွေကိုးကွယ်တဲ့နှစ်ထဲမှာကယ်ပရီဆိုတဲ့နှစ်ရှိတယ်အဲ့ဒီနှစ်ရဲ့ခေါင်းကရင်ရဲပုံဖြစ်တယ်အခုသူတို့ကိုးကွယ်တဲ့ဒီနှစ်ကလည်းသူတို့ကိုမကယ်နိုင်ဘူးတနိုင်ငံလုံးမှာရင်ရဲနေနဲ့ပြည့်သွားတယ်ဒါပေမဲ့ Israel လူမျိုးတွေနေတဲ့ဂေါရှင်နေရာမှာတော့ရင်ရဲမရှိဘူးဖျားသခင်ကသူ့လူမျိုးတွေနေတဲ့နေရာကိုကာကွယ်ပေးထားတယ်ဆိုတဲ့အရာတွေ့ရတယ်အဲ့ဒါကနေဖာရောဘီကနည်းနည်းလေးစိတ်ပျော့လာတယ်ဖျားသခင်ကိုရစ်ပူဇော်ဖို့တဲ့မင်းတို့လွတ်ပေးမယ်ဒါပေမဲ့မင်းတို့ဝေးဝေးမတွားရဘူးနော်ဆိုပြီးတော့မှမောရှင်နဲ့အာရုံကိုပြောတယ်အဲ့ဒါနဲ့မောရှေကလည်းမရဘူးဝေးဝေးသွားမှရမယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဖျားသခင်ကဒီအဲဂတုပြည်မှာနတ်တွေပြည့်နေတဲ့နေရာမှာသူ့ကိုရစ်ပူဇော်တာကိုလက်မခံဘူးဒါကြောင့်မို့လို့ဖျားသခင်သူတို့ကိုခေါ်တဲ့နေရာဖျားခင်ပြတဲ့နေရာမှာရစ်ပူဇော်ရမယ်ဆိုပြီးပြောတယ်အဲ့ဒါနဲ့ပဲဖာရောမင်းကမလွတ်ချင်တော့ဘူးခေါင်းမာတယ်အဲ့လိုနဲ့နောက်သစီရင်ချင်းတို့မျိုးထက်ရောက်လာတယ်အဲ့ဒါနဲ့မောရှေကဖာရောမင်းရဲ့ရှေ့ကိုဝင်းတယ်ဣဒရီလလူမျိုးတွေကိုထာဝရဘုရားကိုကိုးကွယ်ဖို့အတွက်လွတ်ပေးငါလူတွေကိုလွတ်ပေးပါပြောရတယ်မလွတ်ပေးဘူးဆိုလို့ရှိရင်မနှက်ပြန်ဘုရားခင်ချိန်ချက်တဲ့အချိန်မှာအဲဂတုပြည်မှာရှိတဲ့တရိတ်ဆန်တွေသုံးနွားမိတဲ့အလုံးအနာရောဂါနဲ့တိမ်မဲဆိုပြီးပြောတယ်ဒါပေမဲ့ဖာရောမင်းကမလွတ်ပေးဘူးလေဘင်းခိုင်ပါတယ်တကယ်လည်းပဲမနှက်ပြန်ဆိုတဲ့ဘုရားခင်ရဲ့ချိန်ချက်တဲ့အချိန်ကိုရောက်လာတဲ့အခါမှာအဲဂတုပြည်တနိုင်ငံလုံးမှာရှိတဲ့သုံးနွားတရိတ်ဆန်တွေအလုံးတည်တယ်ဒါပေမဲ့ကိုရှင်ရမှာရှိတဲ့ဖျားသခင်ရဲ့လူမျိုးတော်ဣဒရီလလူမျိုးတွေရဲ့သုံးနွားတိရစ္ဆာန်တွေကတော့ဖျားသခင်ကွယ်ကာထားပေးတယ်ဆိုတာတွေ့ရတယ်။တကယ်တော့အဲဂတုပြည်မှာသူတို့ကိုးကွယ်တဲ့နှစ်ရှိတယ်။နွားကောင်းရုပ်နဲ့ဟေသာဆိုတဲ့နှစ်ကိုသူတို့ကိုးကွယ်ကြတာဖြစ်တယ်။အခုသူတို့ကိုးကွယ်တဲ့နှစ်ကသူတို့ကိုမကယ်တင်နိုင်ဘူး။ဒါကလည်းတကယ်တော့ဖျားသခင်ကနေပြီးအဲဂတုပြည်မှာရှိတဲ့နှစ်ဖျားတွေကိုစီရင်ခြင်းဖြစ်တယ်။အဲဂတုပြည်မှာရှိတဲ့သူတွေကတရိတ်ဆန်တွေကိုကိုးကွယ်ကြတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ကလူတည်ပြီးရင်တရိတ်ဆန်ပြန်ဖြစ်တယ်လို့သူတို့နားလည်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကြောင်ကိုကိုးကွယ်တာရှိတယ်၊ကြီးကန်းကိုကိုးကွယ်တာရှိတယ်၊ငါးကိုကိုးကွယ်တာရှိတယ်ဒီလိုမျိုးအကောင်ပလောင်တွေတရိတ်ဆန်တွေကိုလည်းပဲအဲဒီလူတွေကကိုးကွယ်တယ်။
အခုသူတို့ကိုးကွယ်တဲ့နတ်ကသူတို့ကိုမကယ်နိုင်ဘူးအာလုံးဟာထာဝရဘုရားရဲ့စီရင်ခြင်းတန်ခတ်ခြင်းခံရတယ်ဒါပေမဲ့ဖာရောဘီကလေဝင်းခိုင်မာတဲ့အစ်ဗီလာလူမျိုးတွေကိုသူမလွတ်ပေးဘူးအဲ့ဒါနဲ့ပဲနောက်တစီရင်ခြင်းတစ်မျိုးထည့်ရောက်လာတယ်အဲ့ဒါကဘာလဲဆိုရင်မိဖို့တွေကပြာကုန်မောရှေကယူရဲပြီးတော့မှကောင်းကင်ကိုပြစ်လိုက်တဲ့အခါမှာတနိုင်ငံလုံးမှာရှိတဲ့လူတရိษံတွေဟာအနာဇိုးတွေပေါက်တယ်ဒါကအဲဂတုပြည်မှာသူတို့ကိုးကွယ်တဲ့နတ်ဖယားမအိုက်စစ်ဆိုတာရှိတယ်အဲ့ဒီနတ်ဖယားမကိုသူတို့ကိုးကွယ်ခြင်းဟာအဲ့နတ်ဖယားမကသူတို့ကိုအနာယောဂအမျိုးမျိုးကနေပြီးတော့မှကာကွယ်ပေးနိုင်တယ်ကျန်းမာစေတယ်ဆိုပြီးသူတို့ယုံကြည်ထားတာဖြစ်တယ်အခုသူတို့ကိုးကွယ်တဲ့နတ်ဖယားမကသူတို့ကိုမကယ်နိုင်ဘူးဒါတိမကသေးဘူးဝိဇာစီယာတို့ဒီအနာဇိုးကြောင့်မောရှိရှိနိုင်မရက်မနေနိုင်ထိုအနာဇိုးဒီဝိဇာစီယာတို့၌၎င်းအဲဂတုလူအပေါင်းတို့၌၎င်းစွဲသည်အရှိမမောရှင်နဲ့အာရုံလုတ်တဲ့နမိတ်လက္ခဏာကိုလိုက်ပြီးတော့မှသူ့ပပြီးလုတ်တဲ့နတ်ဝိဇာဆရာတွေကိုယ်တိုင်လည်းပဲဒီအနာဇိုးနဲ့မလွတ်ဘူးဆိုတာတွေ့ရတယ်ဒီအနာဇိုးကပြည်တယ်နာဖြစ်တဲ့အရန်မခံမရက်နိုင်အောင်နာတယ်အဲ့တော့ဒီဝိဇာဆရာတွေကမောရှင်ရှိမှမတက်မရက်နိုင်ဘူးဆိုတာတွေ့ရတယ်အဲ့ကတူလူမျိုးတွေကိုးကွယ်တဲ့ကျမ်းမာစေတဲ့နတ်ဖယားမလည်းမကယ်နိုင်ဘူးလူတွေကအားကိုးတဲ့ဝိဇာဆရာတွေကလည်းပဲမကယ်နိုင်ဘူးသူတို့ကိုသူတို့တောင်မှဒီအနာယောဂါကနေမကယ်နိုင်ဘူးဆိုတဲ့အရာကိုဒီနေရာမှာတွေ့ရတယ်။ဒါပေမဲ့ဖာရောမင်းကလည်းဘင်းခိုင်ပါတယ်။ဣဒရီလာလူတွေကိုမလွတ်ပေးဘူး။အဲ့ဒါနဲ့နောက်ထပ်စီရင်ခြင်းတစ်မျိုးထပ်ပြီးတော့မှအဲဂတုပြည်မှာကြုံရတယ်။အဲ့ဒါကဘာလဲဆိုလို့ရှိရင်မနေ့ပြန်ဒီအချိန်မှာမိုးတီးတွေကိုရွာစီမယ်ဆိုပြီးတော့မှဖျားသခင်ပြောတာဖြစ်တယ်။ဒါကြောင့်မို့လို့လဲပြင်းမှာတရိษံတွေကိုမထားနဲ့။လဲပြင်းမှာရှိတဲ့တရိษံတွေပေါ်မှာမိုးတီးကြရင်သိမယ်ဆိုပြီးပြောတယ်။အဲ့ဒါကိုကြားတဲ့အခါမှာသာဝရဘုရားရဲ့နှုတ်ကပတ်တော်ကိုကြောက်ရွံ့တဲ့ဖာရောဘီရဲ့ဂျွန်တွေကသူတို့ရဲ့တရိษံတွေကိုအိမ်ထဲမှာပဲထားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့နှုတ်ကပတ်တော်ကိုမကြောက်ရွံ့တဲ့သူတွေကကြတော့သူတို့ရဲ့တရိษံတွေကိုလဲပြင်းမှာပဲလွတ်ထားတယ်။အဲ့ဒါနဲ့ပဲဖျားသခင်ရဲ့ချိန်ကိုရောက်လာတဲ့အခါမှာမိုးကြိုးနဲ့မိုးတီးကိုဖျားသခင်ကလွတ်လိုက်တယ်။ဒါတိမကသေးဘူး။ဘာဖြစ်လဲဆိုလို့ရှိရင်မီးလဲလောင်တယ်ဆိုတာကိုတွေ့ရတယ်။မီးမိုးရွာတာဖြစ်တဲ့အတွက်ကြောင့်မလို့လဲပြင်းမှာရှိတဲ့သိုးနွားတရိษံအပင်တွေအကုန်လုံးသေသွားတယ်။ဒါပေမဲ့ဣဒရီလအမျိုးသားတွေနေတဲ့ဂေါရှင်မှာမိုးတီးမရွာဘူး။အဲ့ဒါထွန်းမြောက်ရခန်းကြီးကိုပိုင်ငယ်26မှာတို့ရတွင်ဣဒရီလအမျိုးသားနေရာဂေါရှင်ပြည်၌မိုးတီးမကြမရွာဖယားသခင်ကသူ့လူတွေနေတဲ့နေရာကိုကာကွယ်ပေးထားတယ်ဆိုတာတွေ့ရတယ်။အဲ့ဒါနဲ့ပဲဖာရောဘီကမောရှိကိုခေါ်တယ်။ဒါကိုရက်ပိုးဖယားသခင်ကိုဆူတောင်းပေးပါဣဒရီလလူမျိုးတွေကိုလွတ်ပါမယ်လို့ပြောတော့မောရှိကဖယားသခင်ရဲ့ရှေ့မှာကိုစားပြူပြီးဆူတောင်းတယ်။မောရှိဆူတောင်းတဲ့အခါမှာမောရှိကဖာရောဘီရင်စီကနေထွက်လာတယ်။မြို့ပြင်ကိုထွက်သွားတယ်ပြီးတော့မှဖယားသခင်ရဲ့ရှေ့မှာဆူတောင်းတာဖြစ်တယ်။ထွန်းမြတ်ရကျန်ခန့်တီကိုအပိုင်ငယ်33မှာမောရှိတီဖာရောဘီထံမှထွက်၍မြို့ပြင်သို့တွားပြီးလင်ထာဝရဘုရားရှိတော်၌လက်ဝါးရုပ်ကိုဖြန့်သည်ဖြင့်မိုးကျူးနှင့်မိုးတီးဆဲလေ၏မြေပေါ်၌လည်းမိုးမရွာမောရှိကဒီလောက်မိုးတီးတွေကျနေတာဒီလောက်မီးမိုးတွေရွာနေတာမိုးကျူးတွေပြစ်နေတာဒါပေမဲ့မောရှိကတတိရှိတဲ့လေပြင်းမှာသူတွားတယ်လက်ကိုဖြန့်ပြီးနှိမ့်ချပြီးဖယားသခင်ကိုသူကိုစားပြုပြီးတော့မှဒီဖာရောဘီနဲ့ဒီအဲဂတုပြည်အတွက်သူကဆူတောင်းပေးရဖြစ်တယ်။အဲ့လိုမောရှိကနေပြီးကိုစားပြုပြီးဆူတောင်းတဲ့အခါမှာထွန်းမြတ်ရခန်းကြီးကိုအပိုင်ငယ်34မှာထို့သောမိုးမရွာ၍မိုးတီးနှင့်မိုးကြိုးဆဲသည့်ကိုဖာရောဘီမြင်လျှင်တဖန်ပြစ်မာ၍ကျွန်များနှင့်တကွနှလုံးခိုင်မာလျက်နေ၏။မောရှိကလေဘင်းခိုင်မာတဲ့သူ့ရဲ့ယန်သူဖာရောဘီရင်အတွက်ဆူတောင်းပေးပါတဲ့အဲဂတုပြည်ဒီလိုစင်ခံရချင်းဘေးကနေပြီးတော့မှလွတ်ဖို့အတွက်ကိုစားပြုပြီးဆူတောင်းပေးတယ်။ဒါကြောင့်ဒီနေ့ယုံကြည်သူဖခင်သားသမီးတွေအနေနဲ့ဖာရောဘီနဲ့တူတဲ့ဒီနေ့ကျမတို့ရဲ့အသက်တာရမှာရှိတဲ့ကျမတို့ပုံမှန်မကောင်းတဲ့သူတွေအတွက်လည်းပဲဆူတောင်းပေးဖို့အတွက်လိုတယ်။ပြောင်းလဲတာမပြောင်းလဲတာကသူတို့ရဲ့ရွေးချယ်မှုနဲ့ဆုံးဖြတ်ချက်ဖြစ်တယ်။ဆူတောင်းပေးရမှာကဖခင်သခင်ရဲ့လူတော်ဝင်ဖြစ်ပါတယ်။အခုဒီမှာဖာရောမင်းကမိုးတီးတွေမကြတော့ဘူးမိုးရွာတာရက်သွားတာကိုမြင်တဲ့အခါမှာပြန်ပြီးခေါင်းမာသွားတယ်ဆိုတဲ့အရာကိုတွေ့ရတယ်။အဲ့ဒါနဲ့နောက်တစ်စီရင်ချင်းတို့မျိုးထ ्याय ောက်လာဖို့အတွက်ရှိတယ်။အဲ့ဒါဘာလဲဆိုရင်တနိုင်ငံလုံးမှာဖျားသခင်ကျိုင်းကောင်တွေကိုလွတ်မယ်။အဲ့ဒီကျိုင်းကောင်တွေကလေမြေကြီးတောင်မှမပေါ်နိုင်အောင်ဖုံးလွှမ်းသွားမယ်ဆိုပြီးပြောတယ်။အဲ့ဒီတင်းကိုကြားတဲ့အခါမှာဖာရောဘီရင်ကတော့မတုံ့လောက်ပေမဲ့ဖာရောဘီရင်နားမှာနေတဲ့ဂျွန်တွေကတုံ့လောက်တယ်။သူတို့ခံခဲ့ရပြီ။
အဲ့ဒါနဲ့ပဲဖာရောမင်းကိုတိုက်သွင်းတယ်လွတ်ပေးလိုက်ပါလို့တိုက်သွင်းတော့ဖာရောဘီကလည်းပဲဘာပြောလဲဆိုလို့ရှိရင်သွားခွင့်တော့ပြုတယ်ဒါပေမဲ့ယောက်ျားတွေပဲသွားရမယ်ကျန်တဲ့သားသမီးသွန်းွားတရိတ်ဆန်တွေမသွားရဘူးဆိုပြီးတော့မှပြောတယ်အဲ့ဒါနဲ့မိုးရှင်ကလည်းပြန်ပြောတယ်မရဘူးထာဝရဘုရားကိုပြုကိုးကွယ်ဖို့ကအားလုံးသွားရမှာဖြစ်တယ်အဲ့ဒါနဲ့ပဲဖာရောဘီခေါင်းမာသွားတယ်မလွတ်ဘူးတကယ်ပဲဘုရားရဲ့အချိန်ကိုရောက်လာတဲ့ခါမှာကျန်းကောင်တွေတနိုင်ငံလုံးပြည့်သွားတာဖြစ်တယ်တကယ်တော့အဲဒီသူပြီမှာသူတို့ set ဆိုတဲ့နှက်ကိုသူတို့ကိုးကွယ်တယ်ဒီနှက်ကသူတို့ကိုဒီလိုတဘာဝဘေးအန္တရာယ်တွေနဲ့ဒီလိုမျိုးကြုံရမဲ့အရာတွေထဲကနေပြီးတော့ကွယ်ကာပေးတယ်ဆိုပြီးတော့မှသူတို့ကယုံကြည်ထားတယ်ဒါပေမဲ့အခုသူတို့နှက်ဖျားကမကာကွယ်ပေးနိုင်ဘူးဖျားသခင်ကသူတို့ကိုးကွယ်တဲ့နှက်ဖျားတွေအားလုံးထက်တကိုးကြီးတယ်ဆိုတဲ့အရာကိုဒီညမှာသူတို့ကိုဖျားသခင်ဆက်ပြီးတတ်သိပြတာပဲဖြစ်တယ်အဲ့ဒါနဲ့ကျိုင်းကောင်တွေကမိုးတိကြောင့်မပြတ်ပဲကြံခဲ့တဲ့အပင်တွေကိုအားလုံးကိုက်စားပြီးတော့မှဖျက်ဆီးလိုက်တယ်။အဲ့ဒါနဲ့ပဲဖာရောဘီကမောရှင်နဲ့အာရုံကိုခေါ်တယ်။ဣဒရီလာလူမျိုးတွေကိုတွားတော့တွားခိုင်းမယ်။ဒါပေမဲ့သုံးနွားတရိတ်ဆန်တွေကိုတော့ခြံထားရမယ်လို့ပြောတယ်။အဲ့တော့မောရှင်လည်းပြန်ပြောတယ်။မရဘူး။သုံးနွားတရိတ်ဆန်ကအစအကုန်လုံးယူသွားမှာ။ဘာကြောင့်လဲဆိုလို့ရှိရင်ဟိုမှာရောက်တဲ့အခါမှာဖျားသခင်ကဘဲအကောင်ကိုရွေးပြီးပူဇော်ခိုင်းမယ်ဆိုတာမသိနိုင်ဘူး။ဒါကြောင့်မလို့အားလုံးသွားရမယ်ဆိုပြီးပြန်ပြောတယ်။အဲ့တော့ဖာရောဘီကလည်းတဘောမတူဘူးလဲပင်ခိုင်ပါတယ်။အဲ့ဒါနဲ့ပဲနောက်သစီရင်ချင်းတို့မျိုးထက်ရောက်လာတယ်။အဲ့တော့ဘာလဲဆိုလို့ရှိရင်တနိုင်ငံလုံးမှာမောင်မိုက်ဖြစ်သွားတယ်။တကယ်တော့အဲ့ဒီသူဘီကနေနှက်ကိုကိုးကွယ်တာဖြစ်တယ်။အခုသူတို့ကိုးကွယ်တဲ့နှက်ကလည်းသူတို့ကိုအလင်းမပေးနိုင်ဘူး။ဒီမောင်မိုက်ကစီမီထွင်းရင်တောင်မှမလင်းတဲ့မောင်မိုက်မျိုးဖြစ်တယ်။စမ်းလို့စမ်းလို့ရတယ်ဒါပေမဲ့ဘာမှမသိဘူးထူးထပ်တဲ့မောင်မိုက်သုံးရက်ပတ်လုံးအဲ့ဒီသူတနိုင်ငံလုံးကိုဖုံးလွှမ်းသွားတယ်။အဲ့ဒီမှာလူတချို့ကသူတို့မျက်စိတွေကိုပုတ်ကြတယ်ဘလောက်ပုတ်ပေမဲ့လည်းပဲအလင်းကမရလာဘူး။ထွတ်မြောက်ရခြင်းအခန်းကြီး30အပိုင်ငယ်23မှာထိုအခါတယောက်ကိုတယောက်မမြင်နိုင်ကြသုံးရက်ပတ်လုံးအဘယ်သူမျှမိမိနေရာမှာမထရကြတို့ရတွင်ဣဒရီလအမျိုးသားအပေါင်းတို့ဒီမိမိတို့နေရာ၌အလင်းကိုရကြ၏။ဒီနေရာမှာအဲ့ဒီသူလူတွေနေတဲ့နေရာမှာထူထက်တဲ့မောင်မိုက်ဖုံးသွားတယ်မမြင်ရတော့ဘူးသူတို့ဘယ်မှမတွားနိုင်ဘူးဒါပေမဲ့ဖျားသခင်ရဲ့လူမျိုးတွေကတော့အလင်းရတယ်ဆိုတာတွေ့ရတယ်အဲ့ဒါနဲ့ဖာရောမင်းကမောရှင်နဲ့အာရုံကိုခေါ်တယ်ထာဝရဘုရားကိုပြုတ်ဖို့အတွက်တွားပါဒါပေမဲ့သုံးနွားတွေကိုထားခဲ့ပါလို့ပြောတယ်အဲ့ဒါနဲ့မောရှင်လည်းပြန်ပြောတယ်မရဘူးဖျားသခင်ကဘယ်တရိတ်ဆန်ကိုရွေးပြီးပူဇော်ခိုင်းမယ်ဆိုတာမသိရသေးဘူးဒါကြောင့်မလို့အကုန်ခေါ်သွားမှရမယ်အဲ့ဒါနဲ့ပဲဖာရောမင်းကစိတ်ဆိုးတယ်မလွတ်တော့ဘူးဒါတင်မကသေးဘူးမောရှိကိုဘာထပ်ပြောသေးတယ်လဲဆိုလို့ရှိရင်ထွတ်မြောက်ရခန်းကြီး30အပိုင်ငယ်28မှာမောရှိကိုလည်းငါထံမှာထွက်သွားတော့နောက်တစ်ဖန်ငါမျက်နာကိုမမြင်ဘတိပြုတော့ငါမျက်နာကိုမြင်သောနေ့၌တေးမိဟုမိန်တော်မူ၏ဒီနေရာမှာမောရှိကိုဖာရောမင်းကလည်းပြင်းပြင်းထန်ထန်ပြောတယ်နောက်တစ်ခါငါရှိမှာလုံးဝမပေါ်လာနဲ့မြင်မောရှိကိုတတ်မယ်ဆိုပြီးပြောတယ်မောရှိကလည်းဟုတ်ကဲ့ပါနောက်တစ်ခါကျွန်တော်မလာပါဘူးဆိုပြီးတော့မှဝန်ခံရတာပဲဖြစ်တယ်ဖာရောမင်းကလည်းပိုပြီးတော့မှတင်းကျပ်လာတယ်။ယန်သူပိုပြီးတော့မှတင်းကျပ်လာတယ်ဆိုတဲ့အတိတ်ပဲကမကြာခင်မှာဖျားသခင်ရဲ့လူတွေဟာပြည့်ပြည့်ဝဝလွတ်မြောက်တော့မယ်ဆိုတဲ့အရာကိုနားလည်ရတာဖြစ်တယ်။အဲ့ဒါနဲ့ပဲနောက်ဆုံးအေဂတုဘီမှာဖျားသခင်ကစီရင်ချင်းတကိုထတ်လို့တဲ့အဲ့ဒါကဘာလဲဆိုလို့ရှိရင်အေဂတုဘီမှာရှိတဲ့တာဦးတရိတ်ဆန်ဦးအားလုံးတည်ရတယ်။တကယ်တော့အေဂတုဘီမှာအေဂတုလူမျိုးတွေကသားဦးတရိတ်ဆန်ဦးကိုသူတို့နှက်အနေနဲ့ကိုးကွယ်ကြတာဖြစ်တယ်။အခုသူတို့ကိုးကွယ်တဲ့နှက်ကထာဝရဘုရားရဲ့စီရင်ခြင်းခံရပြီ။အဲဒီသူပြီမှာသူတို့ကိုးကွယ်တဲ့ဘယ်နှက်ဘုရားကမှသူတို့ကိုမကယ်တင်နိုင်ဘူးဆိုတဲ့အရာကိုဒီနေရာမှာသူတို့နားလည်လိုက်ရတယ်။ဘုရားသခင်ကအောင်းအောဝင်နမိတ်လက္ခဏာနဲ့တကိုးတော်ကိုအဲဒီသူပြီမှာပြခဲ့တယ်။အဲ့ဒီသူပြီမှာရှိတဲ့တာဦးတရိတ်ဆန်ဦးရဲ့အကုန်လုံးတည်ပေမဲ့ဣဒရီလလူမျိုးတွေကိုတော့ဖျားသခင်ကလွတ်မြောက်ခွင့်ပေးလိုက်တာပဲဖြစ်တယ်။ဖျားသခင်ကဣဒရီလလူမျိုးတွေကိုဘယ်လိုမျိုးလွတ်မြောက်စေခဲ့သလဲဆိုလို့ရှိရင်သိုးတကောင်ကိုယူရမယ်။အဲ့ဒီသိုးကအထီးဖြစ်ရမယ်။အပြစ်မပါရဘူး။ပြီးတော့အခါလဲတစ်နှစ်သားသိုးဖြစ်ရမယ်။အဲ့ဒီသိုးကိုသူတို့ကတတ်ရမယ်။အသောစားရမယ်။အသွေးကိုတကထုပ်တကတိုင်မှာတုံလင်းထားရမယ်။အဲ့ဒီသူတနိုင်ငံလုံးမှာရှိတဲ့တာဦးတရိတ်ဆန်ဦးတွေကိုဖျားသခင်ရဲ့ကောင်းကင်တမန်တွေကတပ်ပို့အတွက်ရောက်လာတဲ့ခါမှာအဲ့ဒီပတ်တခါတိုးရဲ့အသွေးတုတ်ထားတဲ့အိမ်ကလွတ်တယ်အဲ့လိုနဲ့ပဲဣဒရီလလူမျိုးတွေဟာ
စီရင်ခြင်းဘေးတေဘေးကနေလွတ်တဲ့ကျွန်းခိုင်ရာအေဂတုဘီကနေပြောမှလွတ်မြောက်သွားတာပဲဖြစ်ပါတယ်။ထွန်းမြတ်ရာကျန်ခန်းကြီး၁၂အပိုင်ငယ်၃၁မှာထုံညခြင်းတွင်မောရှိနှင့်အာရုံကိုခေါ်တော်မူလျင်တင်းတို့မှဆ၍ဣဒရီလအမျိုးသားတို့ထ၍ငါလူစုထဲကထွက်သွားကြလော့တင်းတို့တောင်းသည့်အတိုင်းသာရဖျားတွား၍ဝုပြုကြလော့တင်းတို့တောင်းသည့်အတိုင်းတုံးနှွားများကိုယူ၍တွားကြလော့ငါကိုလည်းကောင်းကြီးပေးကြလော့ဟုမိန့်တော်မူ၏နောက်ဆုံးမှာဖာရောမင်းကဣဒရီလလူတွေကိုလွတ်ပေးလိုက်ရတာဖြစ်တယ်ဒီနေ့ဒီအဖြစ်ပျက်ကိုကြည့်ချင်းအဖြစ်ဖယားသခင်ရဲ့လူမျိုးတော်တွေအနေနဲ့ယွင်းနှုတ်ကဲတင်ခံရဖို့အတွက်လိုအပ်တယ်။ယွင်းနှုတ်ကဲတင်ဖို့အတွက်သူတို့ကိုသူတို့မတတ်နိုင်ဘူး။ဖယားသခင်ပဲယွင်းနှုတ်ကဲတင်ဖို့တတ်နိုင်တယ်ဆိုတာကိုတွေ့ရတယ်။ဖာရောဘုရင်ကဘလောက်ပဲလဲပင်ခိုင်မာသည်ဖြစ်နေစေကမူ။နောက်ဆုံးမှာတော့ဖယားသခင်ရဲ့တကိုးတော်အဖျက်သူကလွတ်ပေးလိုက်ရတာပဲဖြစ်ပါတယ်။ဖယားရဲ့တကိုးတော်ဟာအရာအားလုံးထက်သာလွန်တဲ့တကိုးဖြစ်တယ်။အဲဂတုပြည်မှာရှိတဲ့နတ်တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီနတ်တွေကအဲဂတုလူတွေကိုမကူညီနိုင်ခဲ့ဘူးမကယ်တင်နိုင်ခဲ့ဘူးဆိုတာကိုတွေ့ရတယ်နောက်ဆုံးမှာဖယားသခင်ရဲ့တကိုးကပဲအနိုင်ရရှိသွားတယ်ဖယားသခင်ရဲ့လူမျိုးတော်တွေလွတ်မြောက်သွားတယ်ဒါကြောင့်ဒီနေ့ဒီနိုဘတ်တော်ကိုနားထောင်နေတဲ့ယုံကြည်သူညီကိုမောင်တို့မအရောက်ချင်းစီတိုင်းရဲ့အသက်တာထဲမှာလည်းပဲကျွန်မခွန်အားပေးချင်ပါတယ်ဒီနေ့ကျွန်မတို့ကိုးကွယ်တဲ့ဖယားသခင်ဟာမောရှိနဲ့ဣဒရီလလူမျိုးတွေကိုးကွယ်တဲ့ဖယားသခင်ထာဝရဘုရားဖြစ်ပါတယ်။ဖာရောဘုရင်လိုလေပင်ခိုင်မာတဲ့လူလက်ထဲကနေပြီးတော့ဣဒရီလလူမျိုးတွေကိုကယ်ထုတ်ပေးနိုင်တဲ့ဖယားသခင်ကဒီနေ့ကျမတို့ရဲ့အသက်တာထဲမှာခိုင်မာတယ်ဆိုတဲ့အရာမဖြစ်နိုင်ဘူးလို့ထင်ရတဲ့အရာတွေထဲကနေလည်းပဲကယ်လွတ်ပေးနိုင်တဲ့ဖယားသခင်ဖြစ်ပါတယ်။ကျမတို့ရင်ဆိုင်ရတဲ့စင်ခေါ်မှုတွေဘလောက်ပဲကြီးကြီးဘလောက်ပဲအားရှိရှိဒီနေ့ကျမတို့ကိုးကွယ်တဲ့ဖယားသခင်ကကျမတို့ရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကြီးတယ်ဆိုတာထက်ကိုအစပေါင်းများစွာတာလွန်ပြီးတော့ကြီးမားတဲ့ဘုရားသခင်ဖြစ်တယ်။ဒီနေ့ကျမတို့ရင်ဆိုင်နေရတဲ့ပြဿနာနတ်ဆိုးရဲ့အားကကြီးတယ်ဆိုပေမဲ့အဲ့ဒီအရာတွေအားလုံးကဘုရားသခင်ရဲ့တကိုးကတာ၍ကြီးတယ်။ဒါကြောင့်ဒီနေ့အဲ့ဒီဘုရားသခင်ပေါ်မှာပဲစိတ်ချပြီးတော့မှဘုရားသခင်ကယ်လွတ်ပေးမယ်ဆိုတဲ့အရာကိုယုံကြည်ပြီးဖယားသခင်ပေါ်မှာဆက်ပြီးတော့မှယုံကြည်သောစိတ်မပြတ်ဖို့ဒီနှုတ်ကပတ်တော်နဲ့ကျမအယောက်ကြီးစီတိုင်းကိုခွန်အားပေးပါရယ်အားလုံးပေါ်မှာဖယားကောင်းကြီးရှိပါစေခဏလောက်ကျမတို့ရဲ့တသက်များကိုဆုတောင်းဆက်ကပ်အနိုင်ရအောင်အသက်ရှင်သောဖယားကိုရောကိုကြီးစုတင်နေကိုရောဟာတကိုးကြီးသောဖယားကိုရောဟာအရာခတ်သိမ့်ကိုတတ်ဆွမ်းနိုင်တဲ့ဖယားသခင်ဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တို့ရင်ဆိုင်နေရတဲ့ကြီးတယ်ဆိုတဲ့အရာတွေအားလုံးတဲ့ကြီးတဲ့ဖယားအားရှိတယ်ဆိုတဲ့အရာတွေအားလုံးတဲ့ကိုရောဟာတာ၍အားရှိပြီးတတ်နိုင်တဲ့ဘုရားသခင်ဖြစ်တယ်။ဒီနေ့ကိုရောဟာကျွန်တို့ကိုတတ်ဆွမ်းစေတဲ့ဘုရားအောင်မြင်စေတဲ့ဘုရားကယ်လွတ်ပေးတဲ့ဘုရားသခင်ဖြစ်တော်ကြောင့်လေကိုရောကိုကြည်စုတင်နေ။ဒါကြောင့်ဘလို့အချင်းနေမျိုးပဲရင်ဆိုင်နေရသည်ဖြစ်နေစေကာမူကိုရောကိုပဲမျှော်ကြည့်ပြီးတော့မှကိုရောကိုယုံကြည်ခြင်းအဖြစ်ကိုရောရဲ့ကယ်လွတ်ပေးခြင်းကိုခံစားတော်သူတွေဖြစ်စေပါ။အယောက်ချင်းစီတိုင်းနှုတ်ကပတ်တော်အဖြစ်လွတ်ခြင်းဖြစ်စေပါ။ယေရှုခရစ်နာမကိုမြည်ပြီးအသက်တာအတိအကျကိုဆက်ကပ်ပါ၏။အာမင်။အားလုံးပေါ်မှာဘုရားသခင်ကောင်းကြီးရှိပါစေ။